ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရမှာဖွဲ့စည်းပုံအခြေခံဥပဒေထဲကအခြေခံကြတဲ့ပုံမှန်တွေကိုပြင်ဆင်နိုင်ဖို့ဆိုပြီးစစ်ကောင်စီငြိမ်းချမ်းရေးညှိနှိုင်းရေးကော်မတီ NSBNC နဲ့အပြည့်အဝမထိုးထားတဲ့ EAO 3ဖွဲ့တို့ဆွေးနွေးခဲ့ကြတယ်လို့ဇန်နဝါရီလ5ရက်နေ့မှာစစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။အပြည့်အဝမထိုးထားတဲ့ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSB အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကိုယ်စားလှယ်အဖွဲ့တို့ဇန်နဝါရီလ5ရက်နေ့ကစပြီးစစ်ကောင်စီငြိမ်းချမ်းရေးညှိနှိုင်းရေးကော်မတီနဲ့နေပြည်တော်မှာငြိမ်းချမ်းရေးဆွေးနွေးနေကြတာပါဆွေးနွေးပွဲမှာအကြောင်းအရာအစီအစဉ်တွေကိုနှစ်ဖက်ညှိနှိုင်းပြီးဒုတိယအကြိမ်တွေ့ဆုံဆွေးနွေးပွဲသဘောတူညီချက်တွေအရာအခုတတိယအကြိမ်မှာဆက်လက်ဆွေးနွေးဖို့ကြံရှိတဲ့ကိစ္စရပ်တွေနဲ့အဖွဲ့အစည်းအသီးရဲ့နိုင်ငံရေးလိုလားချက်တွေကိုနှစ်ဖက်အပြန်အလှန်ဆွေးနွေးညှိနှိုင်းခဲ့ကြတယ်လို့စစ်ကောင်စီကဆိုပါတယ်။ရှမ်းပြည်တိုးတက်ရေးပါတီ SSPP ပြောခွင့်ရဒုတိယဗိုလ်မှူးကြီးဆိုင်းစုကငြိမ်းချမ်းရေးဆွေးနွေးပွဲနောက်ဆုံးတစ်ရက်ကျန်ရှိနေသေးတဲ့အတွက်မူကြမ်းတွေကိုသာဆွေးနွေးဖလှယ်ခဲ့ကြပြီးဆုံးဖြတ်ချက်မကျသေးဘူးလို့တန်လွင်တိုင်းကိုပြောပါတယ်။ဒီဟာတွေဆွေးနွေးနေဆိုတာကျွန်တော်တို့ကဖက်ဒရယ်ဒီမိုကရေစီနဲ့ပြောချင်တာပေါ့ဒါသမ္မတကျတော့ဒီမိုကရေစီဖက်ဒရယ်ကျွန်တော်တို့ကျတော့ဖက်ဒရယ်ကိုအရင်ခေါ်ဆောင်ပြီးတော့ဒီမိုကရေစီကိုတွားမှာပေါ့သမ္မတကျတော့ဒီမိုကရေစီပေါ်ပြီးမှပဲဖက်ဒရယ်တွားမှာပေါ့ဒါတော့အဲ့ဒါနည်းနည်းတော့ကွဲလွဲတာပေါ့ဒါလည်းများလဲကျွန်တော်တို့ကထုတ်ပြန်တဲ့အတိုင်းကျွန်တော်ကဟိုဟာပြန်တဲ့ဌာနဆိုတော့အဲ့လိုမျိုးကျွန်တော်ကထုတ်ပြန်ကြတာပေါ့ပင်မဲ့လဲဒီစီဝေးချုံးတဲ့ချက်တွေမကြသေးပါဘူးလို့မြင်ဒါအပြင်ဒီနေ့ရတာဆွေးနွေးမှုမှာပြီးခဲ့တဲ့ဒုတိယအကြိမ်ဆွေးနွေးမှုတုန်းကဆွေးနွေးခဲ့ကြတဲ့တပ်ဖွဲ့ချင်းစီရဲ့ဒေတာဖွံ့ဖြိုးရေး၊ကျန်းမာရေး၊ပညာရေးစတာတွေကိုအကောင့်ထဲပေါ်နိုင်မှုကိစ္စရပ်တွေနဲ့ပတ်သက်ပြီးနှစ်ဖက်အမြင်ချင်းဖလှယ်ဆွေးနွေးခဲ့ကြတာလည်းရှိတယ်လို့ဒုတိယပုံမူကြီးဆိုင်းစုကဆက်ပြောပါရယ်။ဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSB ဟာပြီးခဲ့တဲ့နှစ်မေလနှောင်းပိုင်းမှာစစ်ကောင်းဆောင်အဖိတ်ခေါ်ကမ်းလှမ်းခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုပထမအကြိမ်တက်ရောက်ခဲ့တာဖြစ်ပါတယ်။အလားတူကြန့်ရှိတဲ့အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAA မိုင်းလာကတော့ဇွန်လပထမအပတ်နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP ကတော့ဩဂတ်လပထမအပတ်တို့မှာတက်ရောက်ဆွေးနွေးထားကြတာပါ။အဲ့ဒီအပြည့်ရဲ့မထိုးထားတဲ့၃ဖွဲ့ကကိုစလဲရီဟာပြီးခဲ့တဲ့နှစ်စက်တင်ဘာလ26ရက်နေ့မှာစစ်ကောင်းဆောင်ပူဂျုံမူကြီးမင်းအောင်လိုင်းနဲ့ဒုတိယအကြိမ်စုပေါင်းဆွေးနွေးခဲ့ကြပြီးရှမ်းပြည်တိုးတက်ရေးပါတီ SSPP ကဗမာပြည်နယ်ဖွဲ့စည်းအပါအဝင်အခြေခံဥပဒေပြင်ဆင်ရေးရှမ်းပြည်နယ်ဖွဲ့စည်းပုံရေးဆွဲရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးကိစ္စရပ်တွေကိုတင်ပြခဲ့တာဖြစ်ပါတယ်ဒါပေမဲ့စစ်ကောင်းဆောင်ကဗမာပြည်နယ်ဖွဲ့စည်းရေးတင်ပြချက်အပေါ်ငင်းဆန်လိုက်တယ်လို့ SSPP ပြောခွင့်ရဒုတိယဗိုလ်မှူးကြီးဆိုင်းစုကတန်လွင်တိုင်းကိုပြောဆိုထားပါတယ်။ပြီးခဲ့တဲ့နှစ်ဧပြီလနှောင်းပိုင်းမှာစစ်ကောင်စီစတင်ကန့်လှမ်းခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုအပြည့်ရဲ့ထိုးထားတဲ့ EAO 9ဖွဲ့နဲ့မထိုးထားတဲ့ EAO 3ဖွဲ့တို့ကစက်တင်ဘာလနှောင်းပိုင်းအထိနှစ်ကြိမ်တိတိတက်ရောက်ဆွေးနွေးခဲ့ကြပြီးဒီဇင်ဘာလနှောင်းပိုင်းမှာတော့အပြည့်ရဲ့ထိုးထားတဲ့ EAO 9ဖွဲ့ကတတိယအကြိမ်ထပ်မံဆွေးနွေးထားပြီးဖြစ်ပါတယ်။